ဆရာတို့ပါတီပေါ့လေဒါထုတ်ပြန်ချက်တစ်ဆောင်ထွက်တာတွေ့ရလို့လေဒီအေးအနေနဲ့ဒါလူခွင့်ရေရှုဟိုရှုဖောက်နေတယ်ဆိုတာတွေပါတယ်ပေါ့လေအမှဆရာတို့အနေနဲ့အပြင်းထန်ကန့်ကွက်ထားတယ်ဆိုတဲ့အကြောင်းဒီဟာကဟိုဆရာဖြစ်စဉ်လေးနည်းနည်းပြောပြလို့ရမလားဗျာကျောက်တော်မှာဟိုဂျင်းသုံးကြီးကန်းလေးဂျင်းသုံးကြီးကတော့ဘုံနဲ့ကြာလန်တဲ့တတိယပိုက်ပေါက်သွားတယ်တတိယမိအောင်နေအဲ့ဒီမှာတွက်လာတဲ့ခက်ကြီးတို့ကတွေကိုတန်းသွားသွားလူတွေကလည်းရဲစတော့လိုက်တယ်လာရီကအိန္ဒိယကနေမှလည်းဘုံတို့ပြာပေါ်ပေါ်ပြီးတော့မှဆရာတို့ကတင်လာလေအဖက်ကထုတ်ပြန်တာဟိုအဲ့လိုတက်မီတာစုတွေပါတယ်ဆိုတော့မသိရဘူးလေဆရာဒါတော့တက်မီတာစုပဲဖြစ်ဖြစ်ကြီးကဘယ်လိုဓာတ်တွေလို့ပြောလူသက်တွေလေကွာလူသက်တွေကိုအဲလိုကလေးတွေလူကြီးတွေနာမကျန်တဲ့လူတွေကြီးကျူတဲ့လူတွေဆိုလောက်တာတော့ဒါဂျန်နီဘာကွန်ဗက်ရှင်းနဲ့လည်းမမီဘူးလေဒါဂျန်နိုဆိုက်ပဲလေဒါကျားတို့ဂျန်နိုဆိုက်တော့တိတ်မတုံးနေလေကွာဟောဂျန်နိုဆိုက်ပါပဲဒါတော့အဲ့နောက်ဆက်တွဲအနေနဲ့ဘာတွေဖြစ်လာနိုင်လဲအခုဆိုတော့ဒါမန္တလေးတို့ရန်ကုန်တို့မှာဒီရခိုင်မုံတီးပုံစံမျိုးစာတွေကတ်တာလဲတွေ့ရတာဆိုတော့လေဒါရောက်မလဲဒရင်မန်တုတ်ငယ်ကြီးကိုရမပြောတာပေါ့ဒရင်မန်တုတ်ငယ်ကြီးကလည်းကြီးညာလိုက်ရင်ပူအောင်ပြည့်ပြီးတော့အဲရခိုင်ရန်ကုန်ဝိုင်းရှိတဲ့နေရီဗန်ဒီမှာရှိတဲ့ရခိုင်ကြီးကတော့ခောက်သွားလိမ့်မယ်နိကျားတို့ကတော့ဒါဒီပြည်စင်ကတော့ရခိုင်လူမျိုးတော့ပြောတာမဟုတ်ဘူးတောင်းကျန်သူတွေဒါသက်ခါပြီးပြောခဲ့တာလीကျားတို့သိနေတယ်နောက်ပြန်မှာတော့လူမျိုးကိစ္စတွေပါတာပေါ့ကွာဆရာဟိုပြည်သူစစ်မှုထမ်းဥပဒေရရောဟို SAC အနေနဲ့တော့ဘာကြောင့်အတည်ပြုပြထားတယ်လို့ဆရာတို့တုံ့တက်မိလဲဗျဒီလူတွေဥပဒေဆိုတာက1959ရဲ့ရှိတာပြီးတော့2010မှာဒီလူတွေကိုရင်းနှီးတော့ပြန်လုပ်တယ်ဒါပေမဲ့အသက်တက်ဝင်ပြီးတက်ရောက်တာကတော့ဒါကဟိုဒီနေရာမှာအသက်တွင်းလိုက်တာပေါ့နော်အသက်တွင်းလိုက်ပြီးမင်းအလောက်ကြီးနေပြီးသူကြားထဲမှာ shock ဖြစ်ကြတော့မဖြစ်ဘူးလို့သူကတော့မင်းနဲ့ဘာလဲဆိုတော့တခါခုဘုရားတော်မင်းနဲ့ကတခါခေါ်မှတော့လူကြီး9000ဟိုသူတို့ပဲကျန်ဘာလို့တော့လူကြီးကန့်တဲ့ချက်ရှိတယ်။ဘာတဲ့ကန့်တဲ့ချက်ရှိတယ်။ဒီကန့်တဲ့ချက်ရှိတယ်။နေရင်ကန့်တဲ့ချက်ရှိတယ်။နော်ဒါဒါပေမဲ့အဲ့ကြားထဲမှာဒီလူကြီးကဘာလို့ခံရရလဲဆိုတော့ဒါရှိရတော့ဒုတာဝန်ကြီးသုံးပါးဟိုသူရှိရဲ့လူငယ်တွေပေါ့တက်ကျန်သုံးပါးကြီးရဲ့လူငယ်တွေကအရှင်းကျွန်းတော့ဒါသဘောမပေါက်တဲ့သဘောမပေါက်တဲ့ဒီညားတယ်ပေါ့နော်။ဒါအောင်ဆရာတို့ကနားလည်အောင်လို့သင်ကြားပြရမှာတော့တက်တက်ကိုင်းမှုတော့မဟုတ်ဘူးလို့ဆိုပါလေကြားတဲ့ကောင်။အာဟုတ်ကြာအခုဒါလူငယ်တွေကြားမှာပေါ့လေဒါပြန်နဲ့နေတာတော့သူတို့အနေနဲ့ဒါရှေးတောင်ကိုပို့မယ်အဲ့လိုပုံစံမျိုးတွေဖြစ်နေတော့အဲ့ဒီကပေါ်လာလာဒီကွာဘာဘယ်ချိန်ကြီးနဲ့ကြိုးကြဘယ်ကြီးရဲ့ဟိုပုတရင်းဘူးကနေကြိုးနေတယ်တော့မသိဘူးရှေးတောင်ပို့အရန်တက်ဖွဲ့ဥပဒေဆိုပြီးတော့ဒါအတီးပြုတ်ပြထားလိုက်တာတွေ့ရတာပေါ့လေအတီးပြုတ်တက်မလိုက်တယ်အဲ့ဒါကရောဘယ်လိုအရှင်နေကြောင်းလဲကြာအမှန်ပါအရန်တက်ဖွဲ့ရတော့လေအဲ့မှာပြည်မိတက်မှာတော့မှအော်ဒေါ်ဒါအိမ်လူပုံဒီတက်ဖွဲ့ဝင်ကြည့်တော့တန်အရန်တက်ဖွဲ့ရဲ့ရှိတာပဲလေနော်အဲဆိုဒီလိုပဲတက်မှာလေသူအရင်ထားဆောင်ပေးပြီးတဲ့လူကြီးကလူကြီးတော့ပြန်လည်းထားဆောင်ဖို့ပြေးလိုက်တာပေါ့ကြားတာပါပါပဲဒီဥပဒေနဲ့ရဟိုအတီးပြူတက်မှတ်လိုက်တဲ့နောက်မှာဒီနိုင်ငံတော်ကာကွယ်ရေးနဲ့ဒီတည်ငြိမ်ရေးတွေမှာရောဘယ်လောက်ထိတက်ရောက်သွားမလဲပေါ့လေဒါတော့ချင်းကျွန်တော်ဒီမှာဒီပြည်သူတွေဆိုတော့ဒါဒီကားနိုင်ငံလေးမှာလည်းရှိတာပဲဒါတော့ချင်းကျွန်တော်တိုင်းပြည်ကြီးတွေရှိအောင်လို့ဒါချင်းကျွန်တော်လည်းသင်ကြားပေးရမှာပေါ့နော်သင်ကြားပေးတဲ့ဌာနတွေပေါ့အတိုင်းကာကွယ်ရေးရောက်ပါလို့ဆိုတော့ဘာလို့ဆိုတော့ကျွန်တော်ရဲ့စနာဒီအဲချိုးအပ်ပြောကြတယ်သူကကြည့်လို့စေတာမှဘီဘီစီကနေဦးရပြတာနဲ့ကျွန်တော်ကသူကကြည့်လို့စေတာတိုင်းရဲ့ကြည့်လို့စေတယ်ဆိုတော့ကြည့်လို့စေတယ်ရှိတယ်။သူကတော့ဝန်ကြီးလို့စေတဲ့ကျောင်းနိုင်ငံကရှင်းရွံ့တော့သူကမိခံနေရတာနော် CIA ရောအင်ဂျင်နီယာနိုင်ငံရဲ့နှိမ့်ချက်မှုရောဒီလိုရဒီအရီပါဝင်ပြီးဖတ်တဲ့ပြီးတော့မှတိုင်းကြီးချိုးပြောက်လုပ်နေတာဒီတိုင်းကြီးပဲလုပ်တဲ့ကိစ္စတော့ကျွန်တော်လက်မဆောင်ဘူး။ဒါအကားလုံးကကျွန်တော်ဝင်ဒူးရင်ကျွန်တော်လည်းဝင်ရပါပဲ။အဲ့လုတ်တဲ့ကြည့်ရတော့ဝိုင်းလုတ်ပြရမှာလေတိုင်းတာဘူးဆိုပဲမြင်ရတာခုပေါ်လေဒါ SAC ကနေပြီးတော့ဗီဒီယိုစစ်မူတဥပဒေကိုပြထားလိုက်တဲ့နောက်မှာဒါလူငယ်တွေကဟိုတစ်ဖက်အင်အားစုကိုရောက်သွားတာမျိုးကြီးရှိတယ်ဗျဟိုတစ်ဖက်ကဟိုဒေါ်လာရင်းအင်အားစုတွေကလည်းဒါဖိတ်ခေါ်ထားတာလည်းတွေ့ရတယ်ဒီဖက်ကိုတွန်းပို့တယ်လို့ရောမဖြစ်တော့ဘူးဆရာအဲ့ဒါလို့ညာကိုသိမှမဟုတ်ဘူးကြာပဲလေမသွားပါနဲ့လေတားလို့ညာသွားခဲ့ရင်လေ तू ကရှင်းရွှဲတော့ तू တို့ဘယ်လိုဘဝနဲ့ရင်ဆိုင်မှာဆိုတော့ကိုယ့်အကူကြည့်ကြပေါ့ကျွန်တော်ပြောတဲ့ तू ကဟုတ်လား
တော့ကျွန်တော်ပြောတဲ့တော့အခုတော့ပိုင်းရကြီးကတစ်ချိန်ကျရင်အဲ့လိုဆက်ပြီးသွားလို့ရောစစ်စင်ရောက်မှုတွေကနေလွတ်မြောက်သွားမယ်လို့မထင်နဲ့လေစူပြန်ရောက်တဲ့အချိန်မှာစူပြန်ထားရမှာပဲတင်းပေါက်သွားပြီးရင်တော့ဒါချောင်းလဲလို့များတဲ့ကိစ္စပေါ့ဗျာချောင်းလဲပြီးတော့ပုံကြီးကြီးလိုက်ပေါ့ဗျာ